ာပါ View TV သတင်းစီစဉ်ကကျေးဇူးပါတယ် View TV စီစဉ်လေးကိုမိတ်ခင်ပြဆွေးမျိုးတော် Washington DC ကနေတရားထုတ်လွှင့်ပေးနေပါပြီအာဂရီလိုက်စားမှုတီးခြားအမှုနှစ်ခုအတွက်စွဲချက်တင်မှုရဲတပ်ဖွဲ့ကထောက်ခံထားတာကိုအစ္စရေးဝန်ကြီးချုပ်ဘန်ဂျမင်နေတန်ယာဟုကညင်းဆိုပါတယ်ရိုဟင်ဂျာဒုက္ခသည်တွေအရေးပါဝင်မြန်မာနိုင်ငံကအခြေအနေစိုးရိမ်စရာကိစ္စရပ်တွေကိုနိုင်ငံတကာတန်တမန်တွေကကုလလုံခြုံရေးကောင်စီမှဆွေးနွေးတင်ပြပါတယ်။နိုင်ငံတော်လျှို့ဝှက်ချက်အဥပဒေနဲ့ဖမ်းဆီးတရားစွဲခံထားရတဲ့ရိုက်တာသတင်းတောက်2ယောက်ကိုဒီကနေ့ထပ်မံရုံးထုတ်ပါတယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။အစ္စရေးညွန်မောင်ဆိုရဟာတည်ငြိမ်ခိုင်မာမှုရှိတယ်လို့ဝန်ကြီးချုပ်ဘန်ဂျမင်နေတယာဟုကဒီကနေ့ပုံတူးနေမှာပြောဆိုလိုက်ပြီးတော့အာဂရီလိုက်စားမှုအတိအကျအမှုနှစ်ခုအတွက်သူ့ကိုဆွဲချက်တင်ဖို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်ကိုညှင်းဆိုလိုက်ပါတယ်။သူ့အနေနဲ့ရောဘသူတဦးတယောက်ကမှရွေးကောက်ပွဲတွေလုပ်ဖို့အစီအစဉ်မရှိကြောင်းဝန်ကြီးချုပ်နေတယာဟုကပြောဆိုလိုက်ပါတယ်။အစ္စရေးနိုင်ငံသားတွေရဲ့အကောင်ချုပ်အတွက်တက်တန်းကုန်တဲ့အထိအတူတကွဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသူကပြောပါတယ်။အစ္စရေးနိုင်ငံပွားဟောလိဝုဒ်ရုပ်ရှင်ထုတ်လုပ်သူအာနန်မစ်ချန်အော်စတြေးလျမီဒီယာလုပ်ငန်းရှင်ကြီးဂျိမ်းစ်ဘက်ကာတို့အပါအဝင်ဂရေကျွေတထေးကြီးတွေထံကနေပြီးတော့တန်ဖိုးကြီးရဲ့လက်ဆောင်တွေကိုဝန်ကြီးချုပ်ကလက်ခံခဲ့တယ်ဆိုရဲဆွဆွဲချက်တွေကိုလက်နေချီပြီးစုံစမ်းစစ်ဆေးခဲ့ပြီးတဲ့နောက်မှာတော့ရာဇဝတ်မှုကြောင့်နဲ့ဆွဲဆိုဖို့မနေ့အင်္ဂါနေ့တုန်းကရဲတပ်ဖွဲ့ကအကြံပေးခဲ့ပါတယ်။ဝန်ကြီးချုပ်နေတန်ယာဟုကိုတရားစွဲဆိုရေးကိုတော့ရှိနေကျော်အာဗီချာမန်ဒယ်ဘလစ်ကအပိသက်ဆုံးဖြတ်မှာဖြစ်ပါတယ်။ရဲတပ်ဖွဲ့ရဲ့အကြံပေးချက်ကနောက်ဆုံးတော့ဘာမှမဟုတ်ဖဲနဲ့ပြီးသွားမှာဖြစ်တယ်လို့ဝန်ကြီးချုပ်ကမနေ့အင်္ဂါနေ့တုန်းကပြောဆိုလိုက်ပါတယ်။ American လွတ်တော်ကြားကာလရွေးကောက်ပွဲတွေမှာပါဝင်ရှင်ပြိုင်မဲ့ကိုယ်စားလှယ်တွေအတွက်ပနမရွေးကောက်ပွဲတွေကျင်းပဖို့အသုံးပတ်လောက်လိုမှာပဲဒီရွေးကောက်ပွဲမှာရုရှားကနေဆွတ်ဖက်လာမယ့်အရေးဆိုရင်လည်းအကြောင်း American ထောက်လှမ်းရေးအကြီးအကဲကသတိပေးလိုက်ပါတယ်။2016သမ္မတရွေးကောက်ပွဲတုန်းကလိုပဲဒီနှစ်ရွေးကောက်ပွဲတွေမှာလည်းရုရှားဘက်ကနေပြီးတော့နှောက်ယှက်ဆွတ်ဖက်ဖို့ရည်ရွယ်ချက်ရှိနေတယ်လို့ American အကြီးကထောင်လိုင်းရေး Agency အဖွဲ့6ဖွဲ့အကြီးအကဲတွေကမနေ့အထက်လွှတ်တော်ထောင်လိုင်းရေးကော်မတီကြားနာပွဲမှာပြောဆိုလိုက်ပါတယ်။နိုဝင်ဘာလမှာအပိသက်ကျင်းပမဲ့ရွေးကောက်ပွဲလွှတ်တော်ကြားကာလရွေးကောက်ပွဲတွေအထိကျင်းပရေးလုပ်ငန်းစဉ်တွေအပေါ်ရုရှားဘက်ကနေပြီးတော့ဩစာလွှမ်းမိုးနိုင်ရေးအခွင့်အကောင်းယူကြိုးစားလိမ့်မယ်ဆိုပြီးတော့ထောင်လိုင်းရေးအကြီးအကဲတွေကရှိမြင်ထားပါတယ်။အမေရိကန်နိုင်ငံရေးလူမှုရေးမှာသဘောထားကွဲပြောင်းအောင်ယူရပြီးတော့ဝါဒဖြန့်နှုတ်ဆော်မှုတွေလူမှုကွန်ရက်တွေကနေတဆင့်သတင်းမှဖြန့်ပြူးတာတွေစတဲ့နည်းလမ်းတွေကိုသုံးပြီးတော့အနောက်ရှက်ပေးဖို့နောက်ဆုံးအနည်းဆုံးရုရှားကနေကြိုးစားလိမ့်မယ်လို့အမေရိကန်အမျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးဒန်ကိုတ်ကလွှတ်တော်မှာပြောဆိုသွားပါတယ်။လွှတ်တော်ကြားကာလရွေးကောက်ပွဲတွေမှာရုရှားဘက်ကနေပြီးတော့အကြမ်းဖြန့်နှောက်ရှက်ဖို့ရှိနေတဲ့အကြောင်းအမေရိကန်ဗဟိုထောက်လှမ်းရေးအေဂျင်စီ CIA ညွှန်ကြားရေးမှူးမိုက်ပွန်ပီယိုကလည်းပြီးခဲ့တဲ့လာကအတိပေးခဲ့ပါတယ်အမေရိကန်ထက်လွတ်တော်မှာလူဝင်မှုကြီးကြပ်ရေးပြည်ပြင်ပြောင်းလဲမှုဆိုင်ရာဆွေးနွေးပွဲလုပ်ဖို့မဲခွဲအပြီးနောက်တည့်မှာပဲပါတီနဲ့အကြအပြန်အလှန်ဆွဆွဲတိုက်ခိုက်မှုတွေဆက်ဖြစ်နေပါတယ်ဒီထဲမှာအမေရိကန်ကိုကလေးဘွားတွေကနေပြီးတော့တရားမဝင်ရောက်လာတဲ့သူတွေနောက်ရေးအဓိကပါဝင်နေပါတယ်အကြကြီးအဆုံးမသက်နိုင်ခဲ့တဲ့ဒီလူဝင်မှုကြီးကြပ်ရေးဆိုင်ရာဆွေးနွေးမှုကိုဒီတစ်ပတ်အဆုံးမသက်ခင်မှာအဆုံးသက်ဆွေးနွေးကျင်သေးတဲ့အကြောင်းပြည်ထောင်ကဒီမိုကရက်ပါတီဝင်တွေကမလိုအပ်ဖက်နဲ့အချိန်ဆက်ဆွဲနေတယ်လို့ Republican အထက်လွှတ်တော်လူများစုအမတ် Mitch McConnell ကဒီဆွေးနွေးပွဲအစမှာပြင်းပြင်းထန်ထန်ဆွဆွဲလိုက်ပါတယ်။ကလေးဘွားတွေကမိဘတွေနဲ့အတူတရားမဝင်ရောက်လာတဲ့လူငယ်9,800နိုင်ငံတွင်းမှာဆက်နေနိုင်ရေးအကာအကွယ်ပေးထားတဲ့ဒါကအစီအစဉ်သမ္မတဟောင်းအိုဘားမားလက်ထက်ဆောင်ရွက်ပေးထားမှုကိုရည်ဆိုင်ဖို့အတွက်သမ္မတ Trump ကစက်တင်ဘာလ5ရက်နေ့တုန်းကကြေညာခဲ့ပြီးတော့လွှတ်တော်ဘက်ကနေပြီးတော့မတ်လ5ရက်မတိုင်ခင်ဆုံးဖြတ်ချက်တစ်ခုခုပြင်ဆင်ခွင့်ပေးထားတာလည်းဖြစ်ပါတယ်။မက်ကော်နဲရဲ့ဥပဒေကြမ်းက Dreamers လို့ခေါ်တဲ့ဒီဒါကလူငယ်တွေအတွက်ဖြည့်ရှင်းပေးမှာမဟုတ်တလို့နေချက်လုံခြုံရေးကိုလည်းဖြည့်ရှင်းပေးနိုင်မှာမဟုတ်ကြောင်းဒီမိုကရက်လူနည်းစုအမတ်နယူးယောက်ပြည်နယ်အထက်လွှတ်တော်ကိုစားပြု Chuck Schumer ကဆွဆွဲထားပါတယ်ရိုဟင်ဂျာမူဆင်တွေပေါ်လူမျိုးစုလိုက်ရှင်းလင်းမှုမရှိဘူးဆိုပြီးတော့မြန်မာဘက်ကနေညှင်းဆိုနေတာတွေကအတိအပယ်မရှိဘူးလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးနီကီဟေလီကပြောဆိုခဲ့ပြီးတော့ကုလသမဂ္ဂအနေနဲ့မြန်မာအစိုးရပေါ် PR တိုးပေးဖို့လဲအင်္ဂါနေ့မှာကျင်းပတဲ့ကုလသမဂ္ဂလုံခြုံရေးကောင်စီအတွင်းတိုက်တွန်းပြောဆိုလိုက်ပါတယ်ငွေရသည်နီးကပ်လာပြီဖြစ်တဲ့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှခိုလုံနေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်လည်းနောက်ထပ်အရေးပေါ်အကူအညီတွေလိုအပ်မဲ့အခြေအနေကိုရင်ဆိုင်နေရပါတယ်။ရိုဟင်ဂျာတွေပေါ်လူမျိုးစုလိုက်တုတ်တိမ်ရှင်းလင်းမှုတွေရှိနေတယ်ဆိုပြီးတော့မြန်မာစစ်ကောင်ဆောင်တွေဘက်ကတာဝန်ယူရေးကုလသမဂ္ဂလုံခြုံရေးကောင်စီမှာအင်္ဂါနေ့ကအစည်းအဝေးကျင်းပခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံအနေနဲ့နေရပြမဲ့ဒုက္ခတွေပထမအတုပ်ကိုပြန်လည်ခံဖို့အစဉ်သေးဖြစ်နေပြီဖြစ်တဲ့အကြောင်းကုလသမဂ္ဂဆိုင်ရာအမေရိကန်သံတမန်ကြီးမြန်မာနိုင်ငံသံတမန်ကြီးဟောက်တိုဆွမ်းကပြောဆိုလိုက်ပါတယ်။
ဘင်္ဂါဒေ့ရှ်တာဝန်ရှိသူတွေနဲ့ညီလိုက်ဆွေးနွေးပူးပေါင်းပြီးတော့ရွှေပြောင်းသူတွေတိတ်ခါရှိရှိလုံခြုံစွာနဲ့ကုသမောင်းနဲ့ကိုပြလာနိုင်ဖို့ဆက်လက်ကြိုးပမ်းနေတဲ့အကြောင်းလည်းပြောဆိုထားပါတယ်။ရိန်ဂျာမျိုးသား10ယောက်အသက်ခံရမှုနဲ့ပတ်သက်ပြီးတော့သတင်းရယူဖို့ကြိုးစားရင်းနဲ့အဖမ်းခံထားရတဲ့ရိုက်တာစနေတောင်2ယောက်ကိုလည်းပြန်လွတ်ပေးဖို့ကုလသမဂ္ဂကမြန်မာကိုတိုက်တွန်းလိုက်ပါသေးတယ်။နိုင်ငံတော်လူဝတ်ချက်အဥပဒေနဲ့ဖန်စီတရားစွဲဆိုခံထားရတဲ့ Writers တင်တော့ကိုတက်ဦးမောင်ခေါ်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ယောက်ကိုဒီကနေ့ထပ်မံရုံးထုတ်လိုက်ပါတယ်တွင်သမားတယောက်အနေနဲ့ကျွန်တော်လုပ်ခဲ့တဲ့ကိုကတော့လည်းလဲကတော့ပါပဲကျွန်တော်ပြောကျွန်တော်ယုံကြည်တယ်တွင်သမားချင်းဖို့ကိုလည်းကျွန်တော်တို့ဖောက်ပြခဲ့တာမရှိဘူးပေါ့နော်အခုကျွန်တော်တို့ပြီးခဲ့တဲ့သတင်းဒီပုံမှာလည်းပဲကျွန်တော်တို့တွင်သမားချင်းဖို့နဲ့ညီလုဆောင်ခဲ့တယ်လို့ပြောချင်ပါတယ်ဒီပုံမှာလည်းကျွန်တော်တို့ဖန်စီခံတဲ့တဲ့ကိုဝါလုံးကတော့သူတို့ရေးသားဖော်ထုတ်ခဲ့တဲ့တဲ့ကြောင့်နိုင်ငံရဲ့တရားဥပဒေစိုးမိုးရေးကိုအထောက်အကူဖြစ်စေတယ်လို့ပြောဆိုသွားပါတယ်။တဲ့တဲ့နှစ်ယောက်ကိုပြီးခဲ့တဲ့ဒီဇင်ဘာလတုန်းကဖန်စီမှုရဲမတ်တန်းကရဲဌာနမှာတုံးတာဖြစ်လို့တရားရုံးတော်ကိုတင်ပြဖို့မလိုဘူးလို့အစိုးရရှိတွေကဒီကနေ့တရားရုံးမှာရှောက်ထားခဲ့ပါတယ်။ရဲမတ်တန်းကိုတက်တည်ဖြစ်တင်ပြဖို့ဖန်စီခံရသူတွေဘက်ကပန်ကြားချက်ကိုတရားလိုဘက်ကခုခံရှောက်ထားခဲ့တာပါ။ရဲမတ်တန်းစာအုပ်ကိုတင်ပြဖို့မလိုဘူးဆိုတာကိုလည်းတရားသူကြီးဦးရဲလွင်ကလည်းအမိန့်ချခဲ့ပါတယ်။အကြံဖတ်တိုက်ခိုက်မှုတွေဖြစ်ခဲ့တဲ့ရခိုင်ပြည်နယ်မြောက်ပိုင်းမောင်တိုးဒေသတွင်းကအင်းဒင်ကျေးရွာမှာရိုဟင်ဂျာမူဆလင်အမျိုးသား10ယောက်တို့အစုလိုက်အပြုံလိုက်အသက်ခံရမှုကိုအခုဖမ်းဆီးခံထားရတဲ့ရိုက်တာစင်တာ2ယောက်တို့စုံစမ်းဖော်ထုတ်ရေးသားခဲ့တာလည်းဖြစ်ပါတယ်။သူတို့ကတော့ပြီးခဲ့တဲ့ဒီဇင်ဘာလမှာနိုင်ငံရဲ့လူ့ဝတ်စာရွက်စာတမ်းတွေအချက်အလက်တွေရယူခဲ့တာမှာရဲတပ်ဖွဲ့ကတွေးရှိဖမ်းဆီးခဲ့တာလို့မြန်မာဆိုရဘက်ကပြောဆိုထားပါတယ်။သူတို့ကိုချက်ချင်းပြန်လှုပ်ပေးဖို့အတွက်ကုလသမဂ္ဂအပါအဝင်နိုင်ငံတကာအတိုင်းဝိုင်းဖီရင်းပြည်ပသတင်းသမားတွေကတောင်းဆိုနေကြတာလည်းဖြစ်ပါတယ်။တောင်ကိုရီးယားနိုင်ငံပျုံချမ်းမြို့မှာကျင်းပတဲ့ဆောင်းရာသီအိုလံပစ်အားကစားပြိုင်ပွဲအတွင်းမှာနင်းစကိတ်ပုတ်ပြားစီးပြိုင်ပွဲမှာတော့အမေရိကန်အားကစားသမားရှွန်ဝှိုက်ကသူ့ဘဝရဲ့တတိယမြောက်အိုလံပစ်ရွှေတံဆိပ်ဆုကိုဒီကနေ့မှဆုခုလိုက်ပါတယ်။ပါစပေါ်အဝိုက်ဖြစ်နေတဲ့စကိတ်ကွင်းထဲမှာစတန်ထွင်ပြီးတော့စီးရတဲ့ဒီပြိုင်ပွဲမှာတော့အသက်32နှစ်အရွယ်ရှွန်ဝှိုက်ကရင်သက်ရှူမောပွဲစီးပြနိုင်ခဲ့လို့ရွှေတံဆိပ်ဆုရသွားပါတယ်။ဂျပန်ကတော့ငွေတံဆိပ်ဆုနဲ့ဩစတြေးလျကကြေးတံဆိပ်အသီးသီးရသွားပါတယ်။ရှွန်ဝှိုက်က2006ခုနှစ်အီတလီဆောင်းရာသီအိုလံပစ်နဲ့2010ကနေဒါဆောင်းရာသီအိုလံပစ်ပွဲတို့မှာရွှေတံဆိပ်ဆုတွေရခဲ့ပေမဲ့လည်းပြီးခဲ့တဲ့၄နှစ်ကရုရှားအိုလံပစ်ပွဲမှာတော့ဘာစုမှမရခဲ့ပါဘူး။White ရဲ့ရွှေတံဆိပ်ဆုဟာအမေရိကန်ပြည်အောင်စုအတွက်တော့အခုတရားမြောက်ရွှေတံဆိပ်လည်းဖြစ်ပါတယ်။တုံချဲမြို့တောင်ကုန်းတွေပေါ်မှာတော့ဒီကနေ့လေပြင်းတွေတိုက်ခိုက်နေတာကြောင့်တောင်ကုန်းပေါ်ကနေပြီးတော့နှင်းလွာလျှော်စီအမျိုးသမီးအားကစားအသင်းရဲ့တတိယမြောက် Alpine နှင်းလွာလျှော်စီပြိုင်ပွဲကိုတော့ရာသီဥတုအခြေအနေအရနောက်ဆုံးလိုက်ရပါတယ်။ Valentine's Day ချစ်သူများနေ့မှာထိုင်းနိုင်ငံမှာတော့လက်ထပ်ထိန်းများဖို့အရေးစာချုပ်မှာလက်မှတ်ထိုးနိုင်ဖို့စောင့်နေကြတဲ့စုံတွေတန်းစီနေကြပြီးတော့မျှော်လင့်ထားတာထက်တောင်ပိုပြီးတော့များနေကြပါတယ်။တကြီးရွယ်ဦးတွေများလာနေတဲ့ထိုင်းနိုင်ငံမှာကလေးမွေးဖွားနှုံတိုးလာမှုနဲ့အိမ်နောက်ရှင်တွေကိုကလေးယူဖို့တိုက်တွန်းတဲ့အနေနဲ့ကိုဝင်ဆောင်မိခင်အာတိုဆေးတွေကိုအခမဲ့ဖြန့်ဝေတဲ့စီစဉ်ကိုထိုင်းဆိုရကျမ်းမာရေးဌာနကတာဝန်ယူဆောင်ရွက်ပေးနေပါတယ်။တချို့ကလည်းကလေးယူရဟာမိသားစုရဲ့ကိုယ်ပိုင်ဆုံးဖြတ်ချက်တာဖြစ်ပြီးတော့အစိုးရကတွန်းအားပေးရမယ့်အရာမဟုတ်ဘူးလို့ဝေဖန်ပြောဆိုနေကြပါတယ်။ကမ္ဘာပံရဲ့အစိုးရထိုင်းနိုင်ငံမှာတကြီးရွယ်ဦးတွေများလာနေပါတယ်။အရှေ့အာရှဖွံ့ဖြိုးတဲ့နိုင်ငံတွေထဲမှာတကြီးရွယ်အိုအများဆုံးနိုင်ငံဖြစ်လာတဲ့ထိုင်းနိုင်ငံဟာတရုတ်နိုင်ငံနဲ့တကြီးရွယ်အိုများနှုန်းတန်းနဲ့ဖြစ်လာနေပါတယ်ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပေးသွားပါမယ်ရုရှားသမ္မတဗလာဒီမီယာပူတင်ဟာနိုဝင်ဘာလမှာကျင်းပမယ့်အမေရိကန်လွှတ်တော်ဂျားကာလရွေးကောက်ပွဲကိုပြစ်မှတ်ထားပြီးတော့ဂျားဝင်နှောက်ယှက်နိုင်တယ်လို့အမေရိကန်ထိပ်တန်းထောက်လှမ်းရေးရာရှိတွေကပြောဆိုနေပါတယ်။2016ခုနှစ်သမ္မတရွေးကောက်ပွဲမှာရလက်အပြောင်းလဲတွေဖြစ်အောင်ဂျားဝင်နှောက်ယှက်ခဲ့ရမှာအောင်မြင်ခဲ့ပြီးတဲ့နောက်အခုလိုထပ်မံဆောင်ရွက်နိုင်ပွဲရှိနေတာပါ။ရုရှားနဲ့နိုင်ငံတချို့ဟာအမေရိကန်ဒီမိုကရက်တစ်လူပောင်အတိုင်းဝိုင်းကိုပြတ်သုံးအောင်လို့စိုက်ဘာတိုက်ခိုက်မှုတွေလုပ်နေတယ်လို့အမေရိကန်အမျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးဒန်ကုတ်စ်ကအထက်လွှတ်တော်ထောက်လှမ်းရေးကော်မတီကိုအင်္ဂါနေ့တော့ပြောကြားလိုက်ပါတယ်။ VOA တတမန်ဆိုင်ရာသတင်းတောက်ဆင်နီစိန့်စ်ပေးပို့ရတဲ့သတင်းတော်ကိုတော့ကိုအောင်အင်္ဂါပြောပြပါလိမ့်မယ်။လာမယ့်နိုဝင်ဘာမှာကျင်းပမယ့် Midterm နှစ်လေရွေးကောက်ပွဲမှာသူတို့လိုချင်တဲ့ရလဒ်မျိုးထွက်လာအောင်ရုရှားဟာတခြားနိုင်ငံတွေနဲ့အတူတစ်ချိန်နဲ့တစ်ပြိုင်တည်းမှာအွန်လိုင်းကနေစိုက်ဘာတိုက်ခိုက်လိမ့်မယ်ဆိုတဲ့အချက်ကိုအင်္ဂါနေ့ကအထက်လွှတ်တော်ထောက်လှမ်းရေးကော်မတီရှေ့မှာထွက်ဆိုကြတဲ့ American ထောက်လှမ်းရေးအကြီးအကဲ6ဦးလုံးကသဘောတူလက်ခံကြပါတယ် But we need to inform the American public that this is real. ဒီဖြစ်နိုင်တဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအမေရိကန်လူထုကိုသိပေးဖို့လိုပါတယ်။ဒီလိုအခြေအနေကိုရင်ဆိုင်မှုအစဉ်အသင့်ပြင်ထားဖို့လိုတဲ့အပြင်ရ
ရုရှားတွေကဘယ်လိုပုံစံမျိုးနဲ့မဲပေးရမလဲဒီနိုင်ငံအနေနဲ့ဘယ်လိုပုံစံမျိုးဆစ်ဆက်သွားစေနိုင်ဆိုတာမျိုးပြောလာမှာကိုလည်းခွင့်မပြုနိုင်တာကြောင့်တနင်္ဂနွေလုံးကိုနှိုးဆော်ထားဖို့လိုတယ်လို့ထင်ပါတယ်2016အမေရိကန်သမ္မတရွေးကောက်ပွဲမှာရလဒ်ပြောင်းလဲတွေဖြစ်အောင်ရုရှားတွေကဂျာဝင်နောက်ဆက်ခဲ့တဲ့ဆိုတဲ့အချက်ဟာအလိညာဖြစ်တဲ့ဆိုပြီးသမ္မတဒေါ်နယ်ထရမ့်ကပြောဆိုနေတဲ့အပေါ်ဒီမိုကရက်တစ်လွှတ်တော်အမတ်တွေကစိတ်ပျက်နေကြပါတယ် Despite all this the president inconvenient ဒီလိုမျိုးတည်တာထင်ရှားနေတဲ့အချက်တွေကိုတွေ့လာတော့မှရုရှားတွေရဲ့လိုရနဲ့ပတ်သက်ပြီးတော့လက်ခံဖို့သမ္မတကဆက်ငင်းဆန့်နေပြီးရုရှားပေါ်ပိတ်ဆို့တန်ခတ်ဖို့ခွင့်ရရှိရသားနေတော့သူကတိုးပြီးတော့မလုပ်ခဲ့ပါဘူး။ဇာနဲ့ပတ်သက်ပြီးတော့လဲစိုးရင်ကြောင်းတကြောင်းလေးတော့မှ Twitter မှာလည်းမရေးခဲ့ပါဘူး။ဒါလို့ရင်ဆိုင်နေရတဲ့အန္တရာယ်ကိုအစိုးရကတခုခုတုံ့ပြန်အောင်တောင်းဆိုဖို့လိုမယ်လို့ယုံကြည်ပါရတယ်။အဲလိုမျိုးတုံ့ပြန်ဖို့အစိုးရဖွဲ့ခေါင်းဆောင်ကနေပြီးတော့စဖို့လိုပါရတယ်။ American Congress လွှတ်တော်အနေနဲ့ရုရှားပေါ်နောက်ထပ်ပိတ်ဆို့တန်ခတ်မှုတစ်တွေထပ်တိုးမချမှတ်တဲ့အပေါ်သူတို့အနေနဲ့ဘယ်လိုတုံ့ပြန်နေသလဲဆိုတော့ဒီမိုကရက်ထက်လွတ်တော်အမတ်တဦးကိုတော့ American ဗိုလ်တော်လိုင်း Agency ညွှန်ကြားမှု Mike Pompeo ကသမ္မတ Trump အစိုးရရဲ့ရုရှားနဲ့ပတ်သက်တဲ့မူဝါဒတွေအပေါ်ကာကွယ်ပြီးအခုလိုဖြစ်ကြပါတယ် As we've watched the Russians respond to ဒီအစိုးရအဖွဲ့အနေနဲ့ Ukraine ကိုလက်နက်တွေထောက်ပံ့နေတာ Syria မှာရုရှားအနေနဲ့ဝင်ရောက်ဆွတ်ဖက်နေတာကိုလက်မခံတာရုရှားအကျိုးစီးပွားနဲ့ဆန့်ကျင်ဘက်ရပ်တည်ပြီး Venezuela ပေါ်ပိတ်ဆို့တန်ခတ်မှုအစ်ချမှတ်တာတွေပေါ်ရုရှားကတုံ့ပြန်တာကိုတွေးကြရပြီးပါပြီ။ဆိုရရဲ့ဒီဆောင်ရွက်ချက်တွေကြောင်းရုရှားဘက်ကအများကြီးအထိနာသွားပါတယ်။ American လွှတ်တော်မတ်နဲ့ဒေသဆိုင်ရာရွေးကောက်ပွဲတွေကျင်းပဖို့6လလောက်ပဲလိုတော့တဲ့အချိန်မှာပြည်ထောင်စုပြည်နယ်နဲ့ဒေသဆိုင်ရာအာဏာပိုင်တွေအနေနဲ့စိုက်ဘာတိုက်ခိုက်တာတွေကိုလုံခြုံအောင်ကာကွယ်ဖို့အမြန်ဆုံးဆောင်ရွက်ကြဖို့နဲ့အထူးအရောင်သတင်းဖြန့်ချိမှုတွေကိုစောင့်ကြည့်ဖို့ပါတီကြီးနေရာလုံးကလွှတ်တော်အမတ်တွေကတိုက်တွန်းနေကြပါတယ်ခင်ဗျာ။မိုးရသည်နှီးကပ်လာပြီးဖြစ်တဲ့အတွက်ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှခိုလုံနေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်နောက်ထပ်အရေးပေါ်အကူအညီတွေလိုအပ်မဲ့အခြေအနေကိုရင်ဆိုင်နေရပါတယ်။နေဆက်ချက်ကြောထွက်ပြေးလာတဲ့သူတွေပေါ်မြန်မာနိုင်ငံဘက်ကချင်းဆောင်မှုတွေရှိနေစေဖြစ်တယ်လို့ကုလသမဂ္ဂရရှိတူကမင်းနေတုံးကကျင်းပတဲ့လုံခြုံရေးကောင်စီအစည်းအဝေးမှာပြောဆိုသွားပါတယ်။ရိုဟင်ဂျာတွေပေါ်လူမျိုးစုလိုက်တုတ်တင်ရှင်းနေမှုဆိုပြီးတော့မြန်မာစစ်ကောင်ဆောင်တွေဘက်ကတာဝန်ယူရေးကိုကုလသမဂ္ဂလုံခြုံရေးကောင်စီမှာအင်္ဂါနေ့ကအစည်းအဝေးကျင်းပလိုက်ပါတယ်။ Slatisa Hope Speak ပေါ်တဲ့တင်ကိုတော့ဦးသိန်းထိုင်ဦးကပြပြပေးပါလိမ့်မယ်။ရိုဟင်ဂျာဒုက္ခသည်တသိန်းလောက်ကမိုးရွှဲမှာမြေပြိုပြီးရေလွှမ်းမှုတတ်တဲ့နေရာမှာကျားကြီးဖြစ်သလိုခိုလုံနေရတဲ့အကြောင်းကုလသမဂ္ဂဒုက္ခသည်များဆိုင်ရာမှာမင်းကြီးဖိလီပိုဂရန်ဒီကပြောဆိုသွားပါတယ်။ထောင်ထဲချတဲ့ဒုက္ခသည်တွေကိုအချိန်မီရွှေ့ပြောင်းဖို့လိုနေတယ်လို့သူကဆိုပါတယ်။ We're now in a race against time. ရေးပေါ်အခြေအနေအဓိကကြုံရနိုင်ခြင်းကြောင့်ကျွန်တော်တို့အချိန်မီအောင်တက်တော့ရိုက်ပြင်ဆင်နေပါတယ်။မိုးရသည်ကမတ်လမှာစတော့မှာပါ။ကုလသမဂ္ဂဆိုင်ရာမြန်မာသံအမတ်ဂျေဟောက်တူဆွမ်းကတော့မြန်မာနိုင်ငံအနေနဲ့လည်းဒုက္ခသည်တွေပြန်လည်လက်ခံနိုင်ဖို့သဘောတူစတင်လုပ်ကိုင်နေတဲ့အကြောင်းပြောဆိုတော့ပါလေ We have made necessary preparations လိုအပ်တဲ့ပြင်ဆင်မှုတွေကျွန်တော်တို့လုပ်ထားပါတယ်ပထမအထုပ်ပြန်လာမဲ့သူတွေကိုလက်ခံဖို့အစဉ်အသင့်ဖြစ်နေပါပြီကုလသမဂ္ဂရဲ့နိုင်ငံရေးလက်ထောက်အတွင်းမှုချုပ် Maroslav Janka ကတော့ရခိုင်ပြည်နယ်အတွင်းရက်ဆက်တဲ့လုံရက်တွေကိုဖော်ထုတ်ဖို့ကြိုးစားခဲ့တဲ့သတင်းတောက်တွေအဖမ်းခံခဲ့ရတဲ့ကိစ္စကိုထည့်သွင်းပြောဆိုပါလေ Reuters has now published the story ရခိုင်ပြည်နယ်မြောက်ပိုင်းမောင်းနှံဒေသကအင်းနင်ကျွော်မှာစိတ်မချမ်းမြေ့စရာ Ranger ဆယောက်အသက်ခံခဲ့ရတဲ့ဖြစ်ပျက်ကြောင်းကိုရေးဖို့ဒီ writer သတင်းတောက်နှစ်ယောက်ပြင်ဆင်နေတဲ့အကြောင်း writer သတင်းဌာနကထုတ်ပြန်ပါတယ်ဝူရီတောင်ဂူဒါပြင်ရွာမှာလူတွေအစုလိုက်ပြုံလိုက်မြုပ်ထားတဲ့နေရာ၅နေရာတွေ့တယ်ဆိုတာကိုလည်း AP သတင်းဌာနကရေးပါတယ်ကုလသမဂ္ဂဆိုင်ရာဘင်္ဂလားဒေ့ရှ်သံမကြီးမာဆတ်ဘင်မိုမန်ကတော့ဒုက္ခသည်ဆက်ပြီးတော့ထွက်ပြေးနေတော့မယ်လို့ပြောဆိုပါတယ် The remaining Rohingya based ဒီကိန်းပြည်နယ်မြောက်ပိုင်းမှာကျန်နေတဲ့ Rohingya ဒုက္ခသည်တွေရာလဲငံပမှုရန်လိုတိုက်ခိုက်ခံမှုနဲ့မတရားမှုတွေကိုနေဆက်ကိုကြောပြီးတော့ထွက်ပြေးလာနေစေဖြစ်ပါတယ်ဒီလပထမဆယ်ရက်အတွင်းမှာပဲနောက်ထပ်လူ1500လောက်ရောက်လာတာကိုဘင်္ဂလားဒေ့ရှ်ဘက်ကမှတ်တမ်းတင်ထားပါတယ်ဒီကိန်းပြည်နယ်ရေးကိစ္စကိုလုံခြုံရေးကောင်စီအနေနဲ့ထိထိရောက်ရောက်ရေးယူဖြေရှင်းမှုကုလသမဂ္ဂဆိုင်ရာအမေရိကန်သံမတ်ကြီးနီကီဟေလီကတိုက်တွန်းပါတယ် We cannot look the other way in this situation ဒီအခြေအနေကိုကျမတို့အနေနဲ့တခြားဘက်ကတမျိုးပြောင်းပြီးကြည့်လို့မဖြစ်နိုင်ပါဘူးမြန်မာပြည်မှာဖြစ်ပျက်ခဲ့တာတွေဖြစ်နေတာတွေဟာလက်ခံလို့လုံးဝမရပါဘူးမြန်မာစစ်တပ်အနေနဲ့သူတို့လုပ်ရက်တွေတာဝန်ယူလာအောင်လို့လူညိုရေးကောင်စီကလှုပ်ဆောင်ဖို့လိုသလိုတိုင်းပြည်မှာထိတ်လန့်စရာဖြစ်ရက်တွေဖြစ်ပျက်ခဲ့တာကိုဒေါ်အောင်ဆန်းစုကြည်အနေနဲ့လက်ခံအတိမတ်ပြုလာအောင်ဖိအားပေးရပါလိမ့်မယ်နောက်ထပ်စင်ကြေတွေထပ်ပေးဖို့မလိုတော့ပါဘူးရိုဟင်ဂျာတွေစုလိုက်တက်ခံရတဲ့ကိစ္စဖော်ထုတ်ဖို့ကြိုးစားရင်းဖန်ခံထားရတဲ့ Reuters သတင်းတောက်နေရာကိုချက်ချင်းပြန်လွှတ်ပေးဖို့လဲတာအမတ်ကြီးနီကီဟေလီကမနေ့ကလုံခြုံရေးကောင်စီအစည်းအဝေးမှာတောင်းဆိုသွားပါတယ်ခင်ဗျာ VOA America
တန်တန်ရဲ့ရေဒီယိုနဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook စာမျက်နှာမှာထပ်ဆင်ဖော်ပြပေးထားတာပါ Twitter စာမျက်နှာမှာတော့ VOA Bemis ဆိုပြီးတော့ချိန်ဆက်လို့ရပါတယ်ရှင် YouTube စာမျက်နှာမှာလည်း VOA ရုပ်မြင်သံကြားအစီအစဉ်တွေကိုကြည့်ရှုနိုင်ကြပါတယ်တယ်လီနိုမြန်မာကနေဦးစီးပြီးတော့မြန်မာပြည်မြေပုံကိုလူပေါင်း 3,400 ကျော်နဲ့တရုတ်ဖို့ခဲ့တာမှဂင်းနစ်စံချိန်မှတ်တမ်းဝင်တယ်လို့ဒီကနေ့မှကြေညာလိုက်ပါတယ်။အခုလိုပထမဆုံးလူတွေနဲ့မြန်မာနိုင်ငံမြေပုံကိုပုံဖော်တာဟာပေါင်းစည်းခိုင်မာမှုကိုပြသလိုတဲ့အတွက်တရုတ်ဖို့တာဖြစ်တယ်လို့လည်းပြောပါတယ်။ဒီအကြောင်းကိုကိုရိုင်းသတင်းသွားယူထားတဲ့ကိုထန်းအောင်ခန့်ခါပြောပြပေးပါလိမ့်မယ်။82နှစ်မြောက်ပြည်ထောင်စုနေမှာတယ်လီနိုမြန်မာကဦးစီးပြီးတော့မကွေးမြို့ခရိုင်အာကစားကွင်းမှာမြန်မာနိုင်ငံမြေပုံကိုလူပေါင်း 3,466 ဦးနဲ့တရုတ်ဖော်ခဲ့ပါတယ်လူပေါင်း 3,000 ကျော်နဲ့တရုတ်ဖော်ခဲ့တဲ့မြေပုံဟာဆိုရင်လူများနဲ့နိုင်ငံမြေပုံပုံဖော်မှုဂင်းနစ်စံချိန်ချိုးနိုင်ခဲ့တယ်လို့ဂင်းနစ်မှတ်တမ်းတင်အဖွဲ့ကဒီကနေ့တရားဝင်ကြေညာခဲ့ပါတယ်အခုလိုပြည်ထောင်စုနေမှာလူတွေနဲ့မြန်မာနိုင်ငံမြေပုံပုံဖော်တာဟာပေါင်းစည်းခိုင်မာမှုကိုပြသလိုတဲ့အတွက်တရုတ်ဖော်တာဖြစ်တယ်လို့တယ်လီနော့မြန်မာကပြောရေးဆိုခွင့်ရှိသူကိုအဲလက်ညီညီအောင်ကအခုလိုပြောပါတယ်ပြည်တော်စုနေဖြစ်တဲ့အခါကျတော့ဒီဒီပြည်တော်ကျွန်တော်တို့ရဲ့ဟိုကျွန်တော်တို့ရဲ့ဟိုခေါင်းစဉ်ကလည်းဒီပေါင်းစည်းခိုင်မာတို့မြန်မာပေါ့နော်မြန်မာနိုင်ငံကြီးကိုပေါင်းစည်းခိုင်မာတဲ့ဟိုသဘောကိုကျွန်တော်တို့ကပြသခြင်းတဲ့အတွက်ကြောင့်ဒီလိုမျိုးဟိုမြန်မာနိုင်ငံမျိုးကိုပေါ်ဆောင်တယ်ပြီးတဲ့အခါမှာမကွေးကြတော့လဲကျွန်တော်တို့ရဲ့ဒီလွတ်လပ်ရေးဖခင်လို့ပြောလို့ရတယ်ဘိုးကျော်အောင်ဆန်းရဲ့မိုးရက်ဇာတိရှိတဲ့တိုင်းဒေသကြီးလည်းဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့အနေနဲ့ဒီအဲ့ဒါကလည်းအချက်တစ်ချက်ပေါ့နော်အဲ့လိုမျိုးအချက်တစ်ချက်ပါဝင်ကြောင့်ကျွန်တော်တို့ဒီမကွေးဒေသမှာရွေးချယ်ပြီးတော့မြန်မာနိုင်ငံမျိုးပုံကိုဒီလိုမျိုးလူအများကြီးပါဝင်မှုနဲ့ကျွန်တော်ပုံဖော်ပြီးတော့ဟိုစံချိန်ချိုးနိုင်အောင်ကျွန်တော်တို့အနေနဲ့စ조사ခဲ့တာဖြစ်ပါတယ်ဖေဗူအာရီ12ရက်ပြည်အောင်စုနေမှာတမိုင်းမှတ်တမ်းဝင်တဲ့ပွဲကိုမကွေးတိုင်းမှာကျင်းပခွင့်ရတဲ့အတွက်ဝမ်းသာဂွန်ယူမိတယ်လို့မကွေးတိုင်းဒေသကြီးဝန်ကြီးချုပ်ဒေါက်တာအောင်မွန်းညိုကပြောပါတယ်ဖေဗူအာရီလ12ရက်နေ့ဟာပြည်အောင်စုနေမြန်မာနိုင်ငံရဲ့နေထူးနေမြတ်တွေကတခုဖြစ်ပြီးတော့အခုလိုနေ့ရက်မှာမြန်မာနိုင်ငံအတွက်တမိုင်းမှတ်တမ်းဝင်ပြီးနိုင်ငံတွင်းမိသားစုနိုင်ငံတဲ့တိုင်းရင်းသားအားလုံးစုစည်းခိုင်မာမှုကိုလည်းပေါ်ကျူးတဲ့အခါအနားတစ်ခုကိုမကွေးတိုင်းဒေသကြီးမှာလက်ခံဆောင်ရွက်နိုင်တဲ့အတွက်အထူးပင်ဝမ်းမြောက်ဂုဏ်ယူမိပါကြောင်းလေးစားစွာတောကြားလိုပါတယ်အခုလိုလူပေါင်းများစွာပါဝင်မှုအတွက်မကွေးမြို့ဒေသခံတွေကမကမကွေးမြို့မှာရှိတဲ့တက္ကသိုလ်ကောလိပ်တွေကကျောင်းသားကျောင်းသူတွေပါဝင်ခဲ့ကြပါတယ်လူ 3,400 ကျော်နဲ့6မိနစ်နှစ်ချိန်ပုံဖော်ပြီးအခုလိုဂင်းနစ်စံချိန်ဝင်ခဲ့တာလည်းဖြစ်ပါတယ်2016ခုနှစ်မှာအင်္ဂလန်နိုင်ငံကတက္ကသိုလ်ကျောင်းသား812ယောက်နဲ့အာဖရိကတိုက်ပုံဖော်ပြီးဂင်းနစ်စံချိန်တင်ခဲ့တာကိုတယ်လီနော့မြန်မာကလူပေါင်း 3,466 ဦးနဲ့မြန်မာနိုင်ငံမြေပုံကိုပုံဖော်ပြီးဂင်းနစ်စံချိန်အစ်ချိုးလိုက်တာဖြစ်ပါတယ်။မင်းဦးဆရာတော်ဖရာကြီးအနေနဲ့စာမျက်နှာ 16,000 ရှိတဲ့ပရိဂတ်၃ပုံကိုအာကုန်ဆောင်နိုင်ခဲ့တဲ့အတွက်ဂင်းနစ်မှတ်တမ်းအဖွဲ့ကကမ္ဘာမှန်ညာအကောင်းဆုံးလူသားအဖြစ် 1984 ခုနှစ်မှာမှတ်တမ်းတင်ခဲ့ပါတယ်။ကုသိုလ်တော်ဖရာတွင်းမှာရှိတဲ့ကြောက်စာကိုလည်းကမ္ဘာအကြီးဆုံးစာအုပ်ဖြစ်မှတ်တမ်းတင်ခဲ့ပြီးလက်ရှိနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုလည်းနေအကျယ်အကျုံနဲ့ထိမ့်သိမ်းခံခဲ့ရတဲ့9နှစ်နဲ့355ရက်ကိုလည်း20ရာစုရဲ့တက်တန်းရှည်ဆုံးကာလအဖြစ်မှတ်တမ်းတင်ခဲ့ပါသေးတယ်။မြန်မာနိုင်ငံနဲ့ပတ်သက်ပြီးတခြားဂင်းနစ်စံချိန်မှတ်တမ်းတင်ခဲ့တာလည်းအများအပြားရှိနေပြီဖြစ်ပါတယ်ခင်ဗျာ။ဒီကနေ့မှာကြာရောက်တဲ့ February 14ရက်နေ့ဟာဆိုရင် Valentine's Day လို့ခေါ်တဲ့ချစ်သူများနေ့ဖြစ်ပါတယ်။ချစ်သူခင်တွေကြအမှတ်တရကတ်တွေပန်းတွေနဲ့လက်ဆောင်ပစ္စည်းတွေကိုအလေးထားပေးကြတဲ့နေ့ဖြစ်သလို Chocolate နဲ့ချိုချင်တဲ့ကြားလုံးတွေလည်းရောင်းကောင်းတဲ့အချိန်ဖြစ်ပါတယ်။အနောက် Virginia ပြည်နယ် Harpers Ferry မြို့မှာရှိတဲ့ True Treats Historic Candy ဆိုတဲ့ကြားလုံးဆိုင်ကတော့ထူးထူးခြားခြားချိုချင်စားစရာတွေရနိုင်တဲ့အကောင်းဆုံးနေရာလည်းဖြစ်ပါတယ်။ဒီချစ်သူများနေအတွက်အရသာရှိတဲ့လက်ဆောင်တစ်ခုခုပေးဖို့စဉ်းစားနေရဆိုရင်တော့ဒီဆိုင်ကအကောင်းဆုံးနေရာတစ်ခုဖြစ်တဲ့အကြောင်း View သတင်းတောက် Deborah Block ပေးဖို့ရတဲ့သတင်းကို Mackin Pitwe ကပြပြပေးပါလိမ့်မယ်။အနောက် Virginia ပြည်နယ် Harpers Ferry မြို့မှာရှိတဲ့ True Tree ဆိုတဲ့ဆိုင်ဟာအမေရိကန်ပြည်ထောင်စုမှာတော့တမန်ဝင်တကြားလုံးမျိုးစုံရောင်းချတဲ့တစ်ခုတည်းသောဆိုင်ဖြစ်တယ်လို့ချစ်သူများနေအတွက်ချိုးချင်လက်ဆောင်ကောင်းကောင်းရနိုင်တဲ့နေရာပါ။လွန်ခဲ့တဲ့၈နှစ်ကဒီဆိုင်ကိုစောက်ဖွင့်ခဲ့တာဖြစ်ပြီးတော့ရှေ့ခေတ်ဂရိမှာရှိခဲ့တဲ့ PK ကနေ20ရာစုခေတ်လူကြိုက်များတဲ့ချိုးချင်းတကြားလုံးတွေအထိမတူတဲ့အမျိုးအစား400လောက်ကိုဒီဆိုင်မှာခင်းကျင်းထားပါတယ်။တကြားလုံးဆိုတာကိုပထမဆုံးထုတ်လုပ်ရောင်းချခဲ့တာကတော့1806ခုနှစ်မှာပါ။တကြားလုံးတွေနဲ့ပတ်သက်တဲ့ဒီလိုသမိုင်းဝင်ချက်လက်တွေဖဲရတာကိုဒီဆိုင်ကိုလာကြသူတွေကလည်းကြိုက်ကြပါတယ်။ It's fun to see the
progression ချက်ကလန်းတဲ့ကြလုံးတွေကမျိုးမျိုးနှစ်ကာလအလိုက်အဆင်ဆင်ဘလို့ပြောင်းလာလဲဆိုတာတွေဖတ်ရတာပျော့စရာကောင်းပါတယ်ချိုးချင်းကြလုံးတွေကိုစပြီးစားသုံးခဲ့ကြတော့ကတော့ကျန်းမာရေးအတွက်စားခဲ့ကြတာလို့ဆိုင်ရှင်ဆူဆန်ဘန်ဂျမင်ကပြောပါတယ် sugar we use his medicine and ကြောင်းစီးအနေနဲ့သုံးခဲ့ကြတာလေတူရကီချိုးခဲ့ဆိုရင်900ပြည့်နှစ်လောက်တုန်းကလေချောင်းနာတာပျောက်ဖို့စားခဲ့ကြတာပေါ့နောက်ပိုင်းမှမှတစ်ကမ္ဘာလုံးကလူကြိုက်များလာတာလေလူတွေဟာတစ်ပင်တချို့ရဲ့အခောက်အကိုင်းနဲ့အမြစ်တွေကိုလည်းတမျိုးမျိုးဝါကြတယ်လို့ဆူဇန်ဘန်ဂျမင်ကပြောပါတယ် In the mid 1800s when kids would go and buy a root of လူတို့ရှိရာပြည်နှစ်လွန်ကာလလေလောက်တုန်းကတော့ကလေးတွေကနွယ်ကြိုပင်မြစ်ကိုဝယ်နောက်တမျိုးမျိုးဝါပြီးတော့နွယ်ကြိုအရတာကိုခံခဲ့ကြဘူးတယ်လေ True Tree ဆိုင်မှာလူကြိုက်များတဲ့ပစ္စည်းတစ်ခုကတော့တချိန်ကအချိုတဲစရာဖြစ်စားခဲ့ကြတဲ့ပရင်နဲ့ပိုးကောင်ကြော်ထားတဲ့အထုပ်လေးတွေပါ1950ပြည့်လွန်နှစ်တွေတုန်းကပြည့်ရစိဝေဖာဆိုတာလည်းရှိခဲ့ပါတယ် The crickets to me taste a little bit like sesame ပြည့်ကတော့နှမ်းရတာနဲ့နင်းနေစင်တာပေါ့ဒီမှာပြည့်ရစိတွေလည်းရှိတယ်လေနင်းနေခါတာရှိတယ်လို့တံမယိုသီးလို့ချင်တာလည်းရှိတယ်အသီးနဲ့အစီတွေပါတဲ့ချောကလက်တရားလုံးငယ်လေးတွေကတော့1920နဲ့1950ပြည့်လွန်နှစ်တွေအတွင်းဖဲကစားကြတဲ့သူတွေကြိုက်ကြတာပါ They made little candies that people could pick up with their fingers တစ်ဖက်ကဖဲကစားကိုဂိုင်းပြီးတစ်ဖက်ကလက်ချောင်းနဲ့ကောက်ယူစားလို့ရတဲ့ကြားလုံးတွေပါရှင်ဒီကကြားလုံးတွေကအတိတ်ကိုပြန်သတိရစေတယ်လို့စီဝဲတချို့ကပြောပါတယ် Probably seen this what 18 years ago ကျွန်တော်ဒါကိုနောက်ဆုံးတွေ့ခဲ့တာကလွန်ခဲ့တဲ့18နှစ်လောက်ကပါအခုဒီမှာရှိတယ်ဆိုတော့ကျွန်တော်စားလို့ရပြီပေါ့ချိုးချင်းကြားလုံးတွေကိုမစားသင့်ပန်းတိတိနဲ့စားပြီးအဖြစ်မကင်းသလိုခံစားရတဲ့အရာတာကိုသိချင်ကြသူတွေအတွက်ကတော့ဘန်ဂျမင်ကစာအုပ်တအုပ်ရေးထားပါတယ် Sweet as Sin လို့နာမည်ပေးထားတဲ့ဒီစာအုပ်မှာတော့ချိုးချင်းကြားလုံးတွေနဲ့ပတ်သက်တဲ့စိတ်ဝင်စားစရာစကြောင်းတွေကိုရေးသားထားတာပါရှင် VOD သတင်းတော်အစီအစဉ်ကိုဆက်ပြီးတော့ထုတ်လွှင့်ပေးနေပါတယ်အခုဒီခါမှာတော့တပတ်အတွင်းအားကစားသတင်းတွေကိုတော့ကိုရဲနိုင်ကတင်ဆက်ပေးပါလိမ့်မယ်မင်္ဂလာပါကျွန်တော်ရန်နိုင်ပါ VOE ရဲ့တပတ်အတွင်းအားစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်2018ဆောင်းအာဆီအိုလံပစ်ပြိုင်ပွဲကိုတော့တောင်ကိုရီးယားနိုင်ငံပျုံချန်းမြို့မှာပြီးခဲ့တဲ့တောက်ကြာနေ့ကစတင်ဖွင့်လှစ်လိုက်ပါပြီ Premier League ကလန်ဒန်မြောက်ပိုင်းဒါဘီမှာတော့ Harry Kane ရဲ့ဂိုးနဲ့ Spurs က Arsenal ကိုနိုင်သွားသလို Man City ကလည်းနိုင်ပွဲတွေဆက်ခဲ့ပါတယ် American ကနာမည်ကြီး Basketball ကစားသမား Dwayne Wade ဟာသူ့ရဲ့အသင်းဟောင်း Miami Heat ကိုပြန်ပြီးတော့ပြောင်းသွားခဲ့ပြီဖြစ်ပါတယ်ဒီလိုတပတ်အတွင်းအားစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ2018ပြောင်းချမ်းဆောင်းသည့်အိုလံပစ်ပြိုင်ပွဲကိုတော့တောက်ကြနေကစတင်လိုက်ပါပြီ။အိုလံပစ်အားကစားခွင့်ကြီးမှာထွန်းကြီးမဲ့မိရှူတိုင်ကိုတည်ဆောင်တဲ့အခမ်းအနားမှာတော့နိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌသောမတ်စ်ဘက်ရှ်နဲ့ကမ္ဘာကျော်ရုပ်ရှင်မင်းသားဂျက်ကီချန်တို့လည်းပါဝင်ပြီးတော့မိရှူတိုင်ကိုတည်ဆောင်ခဲ့ကြပါတယ်။ဖေဖော်ဝါရီ9ရက်နေ့ကကျင်းပခဲ့တဲ့ဒီဖွင့်ပွဲအခမ်းအနားကိုတော့တောင်ကိုရီးယားသမ္မတမွန်ဂျေအင်၊အမေရိကန်ဒုသမ္မတမိုက်ပန်၊ကုလသမဂ္ဂအတွင်းမှုချုပ်အန်တိုနီယိုဂူတာရက်စ်တို့ပါဝင်ကမ္ဘာကောင်းဆောင်တချို့လည်းတက်ရောက်ခဲ့ကြပါတယ်။ဒီနေ့မှာထူးခြားတာကတော့မြောက်ကိုရီးယားကောင်းဆောင်ကင်ဂျုံအွန်ရညမဖြစ်သူကင်မျိုးဂျွန်နဲ့မြောက်ကိုရီးယားကိုယ်စားလှယ်အဖွဲ့လဲအိုလံပစ်ဖွင့်ပွဲအခမ်းအနားကိုတက်ရောက်ပြီးတော့အောက်စားပွဲတွေကိုအားပေးခဲ့သလိုမြောက်နဲ့တောင်ကိုရီးယားနိုင်ငံပေါင်းပြီးတော့ဝင်ပြိုင်တဲ့အမျိုးသမီးရေကဲပြင်ဟော်ကီပြိုင်ပွဲကိုလည်းအားပေးခဲ့ကြပါတယ်။ဒီပြိုင်ပွဲမှာတော့ဆွစ်ဇာလန်အသင်းကကိုရီးယားနိုင်ငံပေါင်းထားတဲ့အသင်းကို8-0ဂိုးမရှိနဲ့အနိုင်ရသွားခဲ့တာဖြစ်ပါတယ်။ပြိုင်ချမ်းဆောင်သည့်အိုလံပစ်ပြိုင်ပွဲရဲ့ပထမဆုံးရွှေစိတ်ကိုတော့ဆွီဒင်နိုင်ငံကရှာလော့တ်ဂယ်လာကရသွားခဲ့တာဖြစ်ပါတယ်။15ကီလိုမီတာတာဝေးခီကျန်နှင်းလျှောစီပြိုင်ပွဲမှာသူက2014ဆိုချီဆောင်းအပ်သည့်အိုလံပစ်ပြိုင်ပွဲမှာချန်ပီယံဖြစ်ထားတဲ့နော်ဝေးနိုင်ငံသူမက်ရက်ဘျော်ဂန်ကိုအနိုင်ရပြီးတော့အခုနှစ်ပြိုင်ပွဲရဲ့ပထမဆုံးရွှေစိတ်ဆုကိုရခဲ့တာဖြစ်ပါတယ်။အမေရိကန်နိုင်ငံအတွက်ပထမဆုံးရွှေစိတ်ကိုတော့အမျိုးသား Slope Style Snowboard ပြိုင်ပွဲမှာ Colorado ပြည်နယ်ကအသက်18နှစ်အရွယ် Red Jarrett ကအနိုင်ရပြီးတော့အမေရိကန်အတွက်ပထမဆုံးရွှေစိတ်ကိုယူပေးခဲ့တာဖြစ်ပါတယ်။ဒီနေ့အိုလံပစ်ပြိုင်ပွဲမှာတော့အာဂဇာနီ15မျိုးပါဝင်ပြီးတော့ကမ္ဘာတဝက်နိုင်ငံ63နိုင်ငံကဝင်ရောက်ရှင်ပြိုင်ကြတာဖြစ်ပါတယ်။ဒင်းလာနေ့ကပြိုင်ပွဲတွေပြီးတဲ့အချိန်ထိတော့ဂျာမနီနိုင်ငံကရွှေ၄ခုကျင်းတစ်ခုနဲ့ရေဆုံးကဥဆောင်နေပြီးတော့အဲ့နောက်မှာတော့နယ်ဇီလန်၊ကနေဒါနဲ့အမေရိကန်တို့ကအသီးသီးရပ်တည်နေကြပါတယ်ခင်ဗျာ။အခုတော့ဘောလုံးသတင်းတွေဘက်မှာတော့ Premier League မှာ Man City ကလက်စတာကိုနိုင်ပြီးတော့ Spurs ကလည်း Arsenal ကိုနိုင်လိုက်ပါတယ်။ Man City နဲ့ Leicester ပွဲမှာ Sterling နဲ့ Vardy တို့ရဲ့ဂိုးတွေနဲ့ပထမပိုင်းမှာတကိုးစီတည်ဖြစ်ခဲ့ပေမဲ့ဒုတိယပိုင်းမှာတော့အာဂျင်တီးနားတိုက်စစ်မှုအဂွေရိုးက၄ဂိုးသွင်းခဲ့လို့မန်စီးတီးကလက်စတာကို၅ဂိုးတကူနဲ့နိုင်ပြီးတော့ဇယားထိတ်မှဆက်ပြီးတော့ဥဆောင်နေပါတယ်။ဒီပွဲမှာ9ဂိုးတွေသွင်းပေးခဲ့တဲ့အဂွေရိုးနဲ့ပတ်သက်ပြီးမန်စီးတီးနီးပါးဂေါ်ရီယိုလာပြောတာကတော့ The first half we start good with the first goal but ဒုတိယပိုင်းဆက်စပ်ခြင်းဂိုးသွင်းနိုင်လိုက်တာကကျွန်တော်တို့အတွက်အများကြီးအထောက်အကူဖြစ်ပြီးတော့ပွဲကိုထိန်းလိုက်နိုင်ပါတယ်။ကောင်းကောင်းကစားနိုင်ပြီးတော့တယောက်တစ်ခါ၄ဂိုးသွင်းတာဆိုရင်တော့ဒီပွဲနိုင်တာသူ့ကြောင့်ပါသူကိုချီးကျူးရမှာပါ
သူကကြိုးစားပြီးကစားရလဲကောင်းသလိုဂိုးလည်းသွင်းပါတယ်ဒါကအရေးကြီးပါတယ်မန်စီးတီးအနေနဲ့ဒီပွဲနိုင်လိုက်တဲ့အတွက်28ပွဲပြီးတဲ့အချိန်မှာ52မှတ်နဲ့ဦးဆောင်နေတာကြောင့်ချန်ပီယံဖြစ်ပြီလို့ပြောနိုင်လားဆိုတဲ့အပေါ်ဂေါ်ဒီယိုလာကတော့ Yeah, I cannot deny the distance for the next one today 16 tomorrow maybe နောက်ကအသင်းတွေကိုအမှတ်ဖြတ်ထားနိုင်တယ်ဆိုတာကတော့ကျွန်တော်အနေနဲ့မငင်းနိုင်ပါဘူးဒီနေ့16မှတ်ဖြတ်ထားပြီးတော့မနေ့ဖြတ်မှာမန်ယူကနိုင်တယ်ဆိုရင်13မှတ်ဖြစ်သွားမှာပါဒါပေမဲ့ကစားဖို့ဆက်သက်ပွဲကြံပြီးတော့အတော်လေးကြာမှာလေဘာဖြစ်လာမလဲဘလူပြီးသွားမလဲဆိုတာကျွန်တော်အနေနဲ့မသိနိုင်ပါဘူးအခု February လထဲမှာ82နံပါတ်ရထားတာကများတယ်လို့ပြောနိုင်ပါတယ်။ဝမ်ဘလီမှာကစားတဲ့လန်ဒန်မြောက်ပိုင်းဒါဘီပွဲမှာတော့တော်တနမ်ကအာဆနယ်ကိုတဂိုးကိုမရှိနဲ့နိုင်ရသွားပါတယ်။စပါ့စ်အတွက်တလုံးတည်းသောဂိုးကိုတော့အင်္ဂလန်တိုက်စင်ဘူးဟယ်ရီကိန်းကခေါင်းတိုက်သွင်းခဲ့တာပါ။အာဆနယ်ကိုနိုင်လိုက်တာရဲ့ဟယ်ရီကိန်းကစားပုံနဲ့ပတ်သက်ပြီးတော့တော်တနမ်နီးပြပိုချတီနိုကတော့ Yes, but I think we feel very proud. I think the performance was amazing, was fantastic. I think ဒီပွဲနိုင်လိုက်တာကျွန်တော်အယံဂုဏ်ယူပါတယ်။ကစားတာလည်းအရန်ကောင်းပါတယ်တပွဲလုံးကိုသုံးသပ်ရင်ကျွန်တော်တို့ကောင်းကောင်းကစားနိုင်ခဲ့ပြီးဂိုးသွင်းခွင့်နေလေအတော်လေးဖန်တီးနိုင်ခဲ့ပါတယ်အသင်းသားတွေအားလုံးကိုချီးကျူးရမှာဖြစ်ပါတယ်ဟယ်ရီကိန်းဟာအကောင်းဆုံးတွေတဲကတယောက်ပါလွန်ခဲ့တဲ့3နှစ်အတွင်းသူဟာကမ္ဘာအကောင်းဆုံးတွေတဲကတယောက်လို့ကျွန်တော်ပြောခဲ့ဘူးပါတယ်အဲ့လိုပြောတော့ကျွန်တော်ကစားသမားမို့လို့ပြောတယ်လို့ထင်ကြတယ်အမှန်ကကျွန်တော်အတွေ့အကြုံအရဆိုရင်သူကကမ္ဘာအကောင်းဆုံးတွေတဲကတယောက်ပါအာဆနယ်နီးပြအဆင်ဗင်ဂါကတော့သူတို့အနေနဲ့အခွင့်အရေးတွေအသုံးမချနိုင်ခဲ့လို့ရှုံးခဲ့တာဖြစ်တယ်ဆိုပြီးတော့ပြောပါတယ် Well you know it's I ခင်ဗျားတို့ခင်ဗျားတို့ရဲ့အတိုင်းကျွန်တော်တို့အခွင့်အရေးတွေရခဲ့ပါတယ်ဒါပေမဲ့အဲ့ဒီအခွင့်အရေးတွေကိုအသုံးမချနိုင်ခဲ့ဘူးအဲ့ဒါယူသားဂူရခဲ့မယ်ဆိုရင်တော့အခုလို့ရှုံးမှာမဟုတ်ပါဘူးအမေရိကန်ကနာမည်ကြီးဘတ်စကတ်ဘောကစားသမား Dwayne Wade ကတော့သူ့ရဲ့အသင်းဟောင်း Miami Heat ကိုပြန်ပြောင်းသွားပြီဖြစ်ပါတယ် Cleveland Cavaliers အသင်းကနေ Miami Heat အသင်းကိုပြန်ပြောင်းလာတဲ့ပတ်သက်ပြီး Dwayne Wade ပြောတာကတော့ In landing and seeing familiar faces was kind of going out တွေ့နေကြမြင်နေကြအရာတွေကိုပြန်တွေ့ရသလိုအံ့ဩရသလိုဝမ်းလဲဝမ်းသာရပါတယ်ပြီးခဲ့တဲ့ match လအထိဒီကိုပြန်လာဖို့အစီအစဉ်မရှိသေးပါဘူးကျွန်တော်နှလုံးသားကအမြဲတမ်းဒီမှာပါကျွန်တော်စကားတွေကပြောပါတယ်ကျွန်တော်အနေနဲ့ခြားနေရာတွေရောက်ချင်ရောက်နေမယ်အခြားအသင်းဝတ်စုံတွေဝတ်ချင်ဝတ်နေမယ်ဒါပေမဲ့ကျွန်တော်နှလုံးသားကအမြဲတမ်းဒီမှာပါပဲ Dwayne Wade ဟာ Miami မှာသူအရင်ကဝတ်ခဲ့တဲ့ကြောနံပါတ်3ကိုပဲဝတ်ဆင်ကစားတော့မှာဖြစ်ပါတယ်Dwayne Wade ဟာ Miami Heat နဲ့အတူ NBA Champion ဆုကို2006 2012နဲ့2013ခုနှစ်တွေမှာ3ချိန်အနိုင်ရပြီးတော့ Champion ဖြစ်ထားပါတယ်ခင်ဗျာဒီနေ့တော့တင်ကြီးချက်ကိုတင်ဆက်ပေးပါမယ် Israel မြန်မာအစိုးရဟာဒီနေ့ခိုင်မာမှုရှိတယ်လို့ဝန်ကြီးချုပ် Benjamin Netanyahu ကဒီနေ့ဗုဒ္ဓဟူးနေ့မှာပြောဆိုလိုက်ပြီးတော့အဂတိလိုက်စားမှုတိကျအမှုနှစ်ခုအတွက်သူကိုစွဲချက်တင်ဖို့ရဲတပ်ဖွဲ့ရဲ့ထုတ်ပြန်ချက်ကိုညင်ဆိုလိုက်ပါတယ်သူအနေနဲ့ရောဘသူတဦးတယောက်ကမှရွေးကောက်ပွဲတွေလုပ်ဖို့အစီအစဉ်မရှိဘူးလို့ဝန်ကြီးချုပ်ကပြောပါတယ်။အစ္စရေးနိုင်ငံသားတွေရဲ့ကောင်းကျိုးအတွက်တက်တန်းကုန်တဲ့အထိအတူတကွဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်လို့လည်းသူကပြောပါတယ်။ရိုဟင်ဂျာမွတ်စလင်တွေအပေါ်လူမျိုးစုလိုက်ရှင်းလင်းမှုမရှိဘူးဆိုပြီးတော့မြန်မာဘက်ကငင်းဆိုနေတာတွေကအတိတ်ပဲမရှိဘူးလို့ကုလသမဂ္ဂဆိုင်ရာအမေရိကန်သမ္မတကြီးနီကီဟေလီကပြောဆိုခဲ့ပြီးတော့ကုလအနေနဲ့မြန်မာအစိုးရအပေါ်ဖိအားထိုးပေးဖို့လည်းအင်္ဂါနေ့မှာကျင်းပခဲ့တဲ့ကုလလုံခြုံရေးကောင်စီအတွင်းတိုက်တွန်းပြောဆိုလိုက်ပါတယ်။မွေးရတဲ့နေကလာပြီးဖြစ်တဲ့အတွက်ဘင်္ဂလားဒေ့ရှ်ဘက်မှာခိုလုံနေတဲ့ရိုဟင်ဂျာဒုက္ခသည်တွေအတွက်နောက်ထပ်အရေးပေါ်အကူအညီတွေလိုအပ်မဲ့အခြေအနေကိုရင်ဆိုင်နေရပါတယ်။နိုင်ငံတော်လွှတ်ဝတ်ချက်အုပ်အနေနဲ့ဖမ်းဆီးတရားစွဲဆိုခံထားရတဲ့ Writers သတင်းတောက်ကိုဝါလုံးနဲ့ကိုကျော်စိုးဦးတို့နှစ်ယောက်ကိုဒီကနေ့မှာထပ်မံရုံးထုတ်လိုက်ပါတယ်။ဖမ်းဆီးကံသတင်းတောက်ကိုဝါလုံးကတော့သူတို့ရေးသားခေါ်ထုတ်ခဲ့တဲ့သတင်းကြောင့်နိုင်ငံရဲ့တရားဥပဒေစိုးမိုးရေးကိုအထောက်အကူဖြစ်စေတယ်လို့ပြောဆိုသွားပါတယ်။ဒီသတင်းတောက်နှစ်ယောက်ကိုပြီးခဲ့တဲ့ဒီဇင်ဘာလတုန်းကဖမ်းဆီးမှုရဲမှတ်ကြမ်းကရဲဌာနမှာတုံးတာဖြစ်လို့တရားရုံးတော်ကိုတင်ပြဖို့မလိုဘူးလို့အစိုးရရှိနေကဒီကနေ့တရားရုံးမှာရှောက်ချားခဲ့ပါတယ်။သတင်းကြီးချက်ကိုတင်ဆက်ပေးခဲ့တာပါ။ဒီနေ့အတွက် VOE TV သတင်းလာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOE TV စီစဉ်လေးကိုနေ့စဉ်ည9:00တိုင်းမှာစီစဉ်တက်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့စီစဉ်တက်လည်းပြောင်းရင်ထိလည်းအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOE TV သတင်းလာစီစဉ်ကိုကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။